不应该聊这样的。ကျွန်တော်တို့ coin share တော့ရောက်ပြီပေါ့နော်ဆိုတော့အတင်းကအတင်းရဲ့ ever logo မလဲအဲ icon အယောင်ကတော့လိန်ဘောနဲ့အဝါဆက်ထားတဲ့အယောင်မျိုးပေါ့နော်ဆိုတော့ fan တွေကတော့လိန်ဘောနဲ့အဝါဆက်ထားတဲ့အင်ဂျင်တွေနဲ့လာပြီးတော့အားပေးဖို့ရှိတယ်ဆိုတော့ဒါကကျွန်တော်တို့တက်ပေါ့နော်ဒါအဲဘယ်လိုပေါ့မလဲမြန်မာမှာတော့လေမြန်မာ national league ပွဲတွေနှစ်ပွဲလောက်တော့ကြီးပူတယ်ပြီးတော့နိုင်ငံလက်ရွေးစင်အတင်းပွဲတွေသုံးပွဲလောက်ကြီးပူတယ်မမရဆို2015ပေါ့2015စတေးလာမသိဟိုဟာซีเรียล่ะဥမာနားမသိဘူးတန်ပိုင်ရဲ့အနိုင်ကုန်းနဲ့နိုင်သွားပြီးတော့ညီမအတင်းကနောက်20နယူးဇီလန်ကပဖလာပွဲကိုဝင်ရောက်ကန်ကွင်းရတဲ့ပွဲပေါ့နော်အဲ့ပွဲကျွန်တော်တော့ကြည့်ဘူးလေဒါကတော့ဂျပန်မှာပရမောတုံးချင်းကြည့်ရပွဲပေါ့နော်ဆိုတော့ညီမပွဲမကြည့်တော့တော်တော်လေးကြာပြီပေါ့နော်အခုတော့ဂျပန်ရောက်တော့ဂျပန်မှာကျွန်တော်နေတဲ့မြို့ကစန်တိုင်ပေါ့နော်တော့စန်တိုင်ရဲ့မြို့ကန်တင်ဖေဂါဒါစန်တိုင်ရဲ့ပွဲပေါ့နော်ကမ်းမဲ့တင်ရယမကူချီတင်ရဲ့ယမကူချီမြို့ရဲ့မြို့ကန်အတင်းပေါ့နော်ဗေဖိုနိုင်းယမကူချီဆိုရအတင်းနဲ့ကမ်းပေါ့နော်ဆိုတော့အဲဂျပန်စန်တော်ချင်းဒီကိန်းနဲ့နိုင်မှာကံပါဘောနော်အခုတော့ဖန်လေးဒါရောက်ပြီးတော့ဆူလွေးနေပြီဆိုတော့ကဲကျွန်တော်ခဏနေကြရင်ကျွန်တော်ကွင်းဘက်ကိုသွားမယ်လက်မှတ်ကတော့ဒီနေ့အခုရောက်မှဖြစ်တဲ့တဘောဖြစ်တော့တော့လက်မှတ်ဖို့တော့နည်းနည်းလေးနောက်ဆောက်တော့ပေးရဖို့ရှိရပါဘောနော်ဆိုတော့ပြန်3,300ဘောနော်ကျွန်တော်တို့ဒါပေမဲ့တော်နည်းနည်းတော့ဟိုပါဘောအခုတော့ class လေးတော့ရှိပါဘောကျွန်တော်တို့အခုယူမဲ့အတန်းအကြောတော့နည်းနည်းအတန်းထောက်လို့မရတဲ့အတန်းဘောနော်နည်း AC တိတိစီချီရမယ်အတန်းဖြစ်ပါတယ်ကဲကျွန်တော်တော့တော်လိုက်ပါ player တွေပျောက်ချင်းစီဘောနော်ဒါကတော့သူ့နာမည်ကတော့ခင်ထဲရုံးဘောနော်သူကကိုရီးယားဘောနော်defender တော့ KP ပါ CB နဲ့တူ DF ဟုတ်တယ်ဒါတော့ကိုသမားပေါ့နော်သူ့နာမည်က Riku Umeda ဟာလားဘယ်လိုဖြစ်ပါလဲဒါတော့သူကတော့စီတန်းကစားတော့ပါပေါ့နော်သူ့နာမည်ကမနာဘူးစိုက်ထိုးတယ်โอเคပြနောက်တော့ပြောက်ကလည်း defender ပဲသူကလည်း foreigner ပဲတူတယ်ဟုတ်နော်ဟုတ်ချစ်ပါလားဟုတ်တယ်ဒါခွေတဲ့ဖြစ်ပါတယ်ဒါ midfielder ပါနော်ပြောမှခိတာပါစ။ Okay, ကျွန်တော် coin စီတော်လိုက်ပါအောင်မယ်ဗျာ။ Door Mirfi ပါနော်။နာမည်က George Onaru. Onaru, Onaru. Maybe African name တူတယ်နော်။ဒီတော့မသိဘူး။ Door forward. Approaching. သူက coin နဲ့ကစားတော့မှာပါနော်။ Number 6 ဖြစ်တာ။ဆိုတော့ Number 6 role ဆိုတဲ့ player ဖြစ်ပုံများပါတယ်။ဒါတော့ကိုသမားပါ။ဟိုအញ្ញာကိုယ်တော်မလားအញ្ញာကိုယ်မလားတော့မသိဘူးခိုခိမတ်စားပါတယ်နံပါတ်40ပါပါမယ်ဒါနံပါတ်9ပေါ့နော်နံပါတ်9ဆိုတော့လူတူကတော့ခြေကန်းအထက်ဆုံးကဒါမှလို့ပြောလို့ရမယ်နေတူတယ်နံပါတ်9ပေးတာဆိုတော့နော်မိုတိုဟီခိုနာခချီမာလို့ခေါ်ပါတယ်နံပါတ်7မှာခြေတန်းဆုံးမယ်နေတူပါတယ်ကျွန်တော်သုံးသက်ဆက်သွားလိုက်မယ်ဗျာဖန်တွေကတော်တော်များရောက်နေပြီနှစ်နာရီစမှာဆိုတော့ကိုယ်ချင်းတော်တော်လေးတော့နင်းနေပါပြီအော်ချုပ်ခန်းကိုဟိုကိုရီးယားပလေယာတွေနှစ်ယောက်တော့ရှိတယ်နော်တို့လက်ရှိရမယ်ပေါ့အခုကျွန်တော်တို့တစ်ကတ်တော့ပဲပေါ့လုံးလိုက်ပေါင်းမယ်ကံမန်းနေမှာဝယ်တယ်ဆိုတော့နည်းနည်းတော့ဈေးနှန်းဆတော့ပေးရမှုရှိပါတယ်ဒါပေမဲ့ဘယ်မှာအောင်ချိန်ကြည့်တာဆိုတော့လည်းကျွန်တော်တို့ပေးပြောပါရစေကျွန်တော်တို့ကတော့ဒီနေ့မှနံပါတ်2ဝယ်တယ်ဆိုတော့သူတို့တစ်ကတ်နေရာကောင်းနေရာတော့မရအောင်ပေါ့နော်ဒါပေမဲ့ဟိုဘယ်လိုခုမဲ့ဒီနေ့မှဝယ်တဲ့နေရာရမယ့်နေရာရောက်ရှိအောင်တော့သူပြန်ကျွန်တော်တို့ဒီနေရာ5နောက်ကနေရာနဲ့ကြည့်ရဖို့ရှိရပေါ့နော်ဈေးလည်းတော်တော်လေးတော့တခြားနေရာတန်းရှင်တကယ်ဖန်ပေါ့နော်သူတို့ရဲ့တကယ်ဒိုင်းဟက်ဖန်တွေနဲ့ရှင်တော့နည်းနည်းလေးတက်တာတဲ့နေရာဖြစ်သွားတာပေါ့နော်ဆိုတော့โอเคแล้วมาต่อกันต่อไปครับโดยตาแฟนนี่ซูเปอร์นี่อ่ะครับใช่ออฟฟิเชียลคูลช็อปโซจัสเนี่ยอ่ะไอ้นี่ก็เลยอยากป่ะเนาะซื้อเนี่ยซื้อแล้วเราสิแบบนี้เนาะสิใช่อ่ะปั่นสิอ่ะโซจัสเนี่ยแล้วมาเห็นต่อกันมั้ยเนาะแล้วมาเคาน์เตอร์ที่ว่าเราตั้งสิได้ก่อนมั้ยครับ Your Duck Stadium ขึ้นไปแล้วတော့လက်မဲ့ရခဲ့ပါပြီ။လက်မဲ့ကတော့တောင်းနေရပါတော့။ဒါပေမဲ့တယောက်ကို3,900တော့မဆိုးတော့မဆိုးပါဘူး။ဒါပေမဲ့နောက်ပိုင်းကျတော့သူ့ဟာသူ share team နဲ့ဝင်တော့အများကြီးတက်တာပဲပေါ့နော်။သူကတယောက်ကို3,900တောင်းနေရရတယ်။နောက်ဟိုဘယ်လိုပုံလဲ။အပေါ်စီကတော့ကြည့်ရမှာပေါ့နော်။ဒါပေမဲ့တောင်းကကြည့်ရတာပေါ့နော်။ဆိုတော့မဆိုးပါဘူး။ဟုတ်။ဒါတော့ကျွန်တော်တို့စန်တိုင်တင်းရဲ့စန်တိုင်ဘက်ကတော့အတင်းရဲ့နီးပြကျုပ်ပေါ့နော်။ Taka Fumi Police ဆိုတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။သူအပေးကြမယ်ကြာ။အဲဒါတော့ကျွန်တော်တို့အတင်းရဲ့တစိတ်ပေါ့နော်။ဒါ vending machine ပေါ့။ဆိုတော့သူ့ရဲ့ icon နဲ့ vending machine ကိုလည်းသူထားပြီးသားဖြစ်ပါလေ။ကျွန်တော်ရဲ့
ားလုံးလည်းပါခင်ဗျာကျွန်တော်တို့အခုရောက်နေနေရတာပေါ့နော်စန်တိုင်းမြို့ရဲ့မြို့ကန်အတင်းပေါ့နော်ဘက်ကောက်တာစန်တိုင်းအတင်းရဲ့အိမ်ခွင်ဒီ Tech Station ဆိုတဲ့ Green ကိုရောက်နေတာဖြစ်ပါတော့ဆိုတော့ဒီ New Campbell ဘွဲကတော့အဲ Yamaguchi မြို့ကန်အတင်းနဲ့ကံပါဖြစ်ပါတယ် Renova Yamaguchi ဆိုတဲ့အတင်းနဲ့ကံပါဖြစ်ပါတယ်ဆိုတော့အဲဒီစန်တိုင်းဘက်ကောက်တာစန်တိုင်းအတင်းရဲ့တမိုင်းကြောင်းကိုလည်းပြောရရင်သူက1988မှာစပြီးတောင်းခဲ့တာပေါ့နော်ရောက်ခဲ့တာဖြစ်ပြီးတော့အဲ1999မှာစပြီးတော့ဂျင်လီကိုစပြီးတော့ရှင်းပြန်ခွင့်ရတယ်ပေါ့နော်တို့ရဲ့အမြင့်ဆုံးအောင်မြင်မှုက2017ပေါ့နော် 2017မှာတို့ကဟိုဂျင်လီပေါ့နော်ဂျင်လီလိဂ1မှာအဆင့်4ထိရောက်ခဲ့တယ်ပေါ့လို့ပြောတယ်ပေါ့ဒါပေမဲ့အခုတော့တို့ကတက်ပြန်ဆင်းရပေါ့နော်2021-22မှာတို့ကတက်ပြန်ဆင်းရတယ်အခုကတန်အဲဂျင်လီ2ပေါ့နော်ဟိုပရီးမီယာလိဂ်လို့ပြောမှာဆိုတော့ဟိုပေါ့ချန်ပီယံရှစ်မှာကစားနေရတယ်ပေါ့နော်ဆိုတော့အခုကံမဲ့ရှိ哦ပြန်ပြအတင်းကကြတော့အဆင့်20ရောက်နေပါတော့ကျွန်တော်တို့အတင်းကတော့16ပေါ့နော်ဆိုတော့16မှာရှိရတဲ့အတင်းနဲ့အဆင့်20မှာရှိရတဲ့အတင်းကံပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ခဏနေနိုင်ခွင့်တဲ့ဟိုမှာဖြစ်ပါတယ်ကဲကျေးဇူးတင်ပါဗျာကျွန်တော်တို့စန်တိုင်းဘက်ဘက်ကတာပြိတက်တွေပတ်ချမ်းဖြစ်ပါတယ်ဆိုတော့ဒါကျွန်တော်တို့ပတ်ချမ်းဖြစ်ပြီးတော့ဥပချမ်းမှာတော့ဟိုပြန်ပတ်ပြန်မပြန်မကြည့်ပါတော့ဘယ်လိုပါဘယ်လိုပါဘယ်လိုပါနံပါတ်2ရဲ့ပြိတက်တွေကိုကျွန်တော်တို့မြင်ပြရမှာဖြစ်ပါတယ်ခွင့်ရတော့မဆိုးဘူးပြကျွန်တော်တို့ဟိုပါတော့အစားတော့ down ဆိုတော့နည်းနည်းလေးမြင်ရတာခက်မယ်လို့ထင်ရတယ်ဆိုတော့ခွင့်ရမဆိုးဘူးပါကျွန်တော်ကြည့်ရတာတော်တော်လေးအဆင်ပြေတယ်ပေါ့နော်နောက်ပိုင်းပွဲရဲ့နောက်ပိုင်းပွဲစဉ်တွေကြီးပြတဲ့ဆိုရင်တော့ကြိုပြီးတော့ကိုပိုင်းတယ်ဝတာကိုတောင်းတာပေါ့နော်နေရာကောင်းလည်းရတယ်ပြီးတော့တက်တာပေါ့နော်ဟုတ်ကဲ့ပါကျွန်တော်တို့အနားနေဆောက်ရမှာဖြစ်ပါတယ ပြိတ္တတွေအားပေးမှုဖြစ်ပါတယ်သူတို့ကဘိုးတန်ချင်နေပါလားဗျအခုတော့ဆယ်တော့ကျန်တဲ့ပြိတ္တတွေကိုတလီရစာအားပေးတယ်ဒီကစကားနေတယ်ခဏနေနေတယ်
ဒီဘက်ကတိုက်ဆင်လို့အကောင်းတယ်တင်းလမ်းကြောင်းတွေပါတယ်ပြည့်တတ်တယ်53ပါတင်အောင်တန်းတိုင်းလေးဘက်ကိုဖရီကစ်ကမ်းပဲအနေထားပါတော့ကမ်းပဲအနေထားအဲတန်ကယ်အနေထားတော့နည်းနည်းတော့အနယ်ပြရပါတော့ဆိုတော့ကျွန်တော်စောင့်ကြည့်ရမယ်ဗျာ
ကိုတမကိုရှေကြီးကတော့ဘာရောက်အင်ဂျင်ဝင်ထားပြီးတော့နည်းနည်းလေးပြချင်းနေအပြပတ်တန်းချင်းနေခင်ဗျ။အဲ့မဲ့သူ save သွားပါတယ်။နောက်ဆုံးတော့သူ save သွားနိုင်ခဲ့ပါတယ်။ကိုရှေကြီးဘာပြနေတော့ကိုရှေကြီးအေးစေးစေးကိုရှေကြီး your boy your boy is your boy okay calm down okay အာကိုရှေကြီးဒီတော့တင်းနေတော့ကိုရှေကြီးပါပဲကိုရှေကြီးရဲ့ညာခတ်မှုနဲ့အတူတူဝမ်းဝမ်းဖြစ်သွားပါပြီခင်ဗျာဒါမှမဟုတ်မတတ်နိုင်တော့ပါခင်ဗျာဝမ်းဝမ်းဖြစ်သွားပါလေကိုရှေကြီးဆက်မပြနဲ့အောင်နော်ဝမ်းဝမ်းဖြစ်သွားပြီဒီလူကြီးရေဘယ်လိုဆောက်တာကြည့်ရအောင်ဒီစေအဲ့နဲ့ကြာသွားပြီပေါ့စမ်းလိုက်ပါဘယ်တော့ကြာလူတွေလဲပြီးတော့ကြာတော့ဒါကကြာနေမှာ38တက်ကန်တယ်ကတုံးရကဲအေးဟိုးဘယ်လောက်ကြီးရတော့ညမှာလူကြီးပြိတက်တရတော့ဒီဘက်ကိုရောက်သွားပြီးတော့နောက်ပိုင်းမှာကိုမူပြီးတော့တက်တက်တောင်းနဲ့အားပေးနေရအောင်ကျွန်တော်မြင်တွေ့ရအောင်ဖြစ်ပါတယ်အဲ့တော့အဲ့တဲ့ရမှာကိုဒီနေဘရိတ်တက်ဖြစ်ပါတယ်ဒါလည်းမလားဒါလည်းမလားโอเคရတယ်ပြရတယ်မှာကျူလာလေခစ်စစ်တိကျတယ်လူကမှလည်းပြောလို့မရပါဘူးဒီနေ့လာရောက်ချူတဲ့ပြည်သက်အယူတက်ကတော့10,000နဲ့ပိုတက်နဲ့ကိုရောက်ဖြစ်ပါတယ်ခွင့်ရတော့ကျွန်တော်ထင်တော့အဲ1,000တော့ဆက်မယ်တဲ့လို့ပဲ1,000ကို1,000တော့ဆက်မယ်အဲ့ဒီပြဿနာတွေကတော့အခုချိန်မှာဘုံတဲကနေစတဲ့ top card တွေဖြစ်ပါတယ်ဆယ်ပါးတာဆန်တဲ့အတင်းနဲ့ grand over ကျွန်တော်ကိုချစ်တဲ့ငွေကြေးတင်ရတော့အခုချိန်မှာတစ်ဖက်ကိုတကိုးစီနဲ့တရေကြတော့ပါပြီဆိုတော့ထန်တိုင်းတင်ရတော့တယောက်နှစ်ယောက်နှစ်ဘောတနည်းနဲ့တယောက်ထုတ်ကန်လိုက်ရပါတယ်ဒုတိယပိုင်းပြီးကန်ဒီ15မိနစ်လောက်မှာခြေပါကိုပြေးခဲ့ပြေးလိုက်ရပြီတော့ဘောနော်ဝမ်ဝမ်တရေကြတော့ဖြစ်ပါတယ်ဆိုတော့ကိုကြည့်တဲ့တော့ပြပြီးတော့ပရိသတ်တွေထွက်လာတဲ့အမြင်ကွင်းဖြစ်ပါတယ်ဆိုတော့ UTech Stadium နေဒီနေ့မှာပရိသတ်သူတပေါင်း1,999ရောနော်99ရောတတိယသားကိုရှိရှိတော့တွေ့ရပါတယ်ဆိုတော့ကျွန်တော်ဒီနေ့တတိထားမိရတော့နောက်မှာကိုသမားပေါ့နော်ကျွန်တော်တို့ပန်းရောင်နဲ့ကိုသမားကိုပြာကြီးကိုရှေကြီးပေါ့နော်ကိုရှေကြီးရဲ့နောက်ဦးဆောင်ကိုတင်ပေးခဲ့တဲ့နံပါတ်17ရဲ့အော်ခြေထဲမှာတစ်ဖက်တိုက်အတင်းရခံစိတ်ကိုအလုံးရှော့စေခဲ့တဲ့တိုက်စစ်မှုနံပါတ်13ရဲ့ပေါ့နော်ဒါကျွန်တော်ဘယ်သူလဲဆိုတော့သွားကြည့်မှာဖြစ်ပါတယ်ဆက်လိုက်ဗကတာတင်းရတက်ဆီတစ်စိတ်နဲ့တက်ဆီပေါ့နော်